မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့တရုတ်ပေးတဲ့ PR မြောက်ပိုင်းမဟာမိတ်တပ်တွေလိုက်နာမလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါကိုကျော်ခတရုတ်ကအခုရက်ပိုင်းမှာပေါ့လေပို့ပြီးတော့ဒီတရုတ်မြန်မာနယ်စပ်မှာရှိတဲ့ဒီမြောက်ပိုင်းမဟာမိတ်တပ်တွေပေါ်မှာဒီစစ်ရေးနိုင်ငံရေးရဖိအားပေးမှုတွေကိုပို့ပြီးလှုပ်လာတာတွေ့ရပါဒီရက်ပိုင်းမှာပို့ပြီးတော့လှုပ်လာတာတိုးမြင့်ပြီးလှုပ်လာတာတွေ့ရတာပေါ့လေဒီခြေနေတွေနဲ့ပတ်သက်ပြီးတော့ဟာဒီမြောက်ပိုင်းမဟာမိတ်တွေနဲ့ဖွဲ့စည်းထားတဲ့ FPNCC အဖွဲ့ဝင်တချို့ကလည်းကျွန်တော်တို့ဒါအတီးပြုတ်ပေးထားတယ်ပေါ့လေဟုတ်ကဲ့ဆိုတော့တရုတ်ကဘာကြောင့်အခုလိုဖိအားပေးမှုတွေဆက်တိုက်မြင့်တင်ပြီးတော့လုပ်နေတာလဲဆိုတာနဲ့ပတ်သက်ပြီးတော့အရင်ဆုံးစဆွေးနွေးပြပါဟုတ်ကဲ့တရုတ်ကတော့နိုင်ငံရေးဝန်ကြီးရဲ့ကေးစဉ်နောက်ပိုင်းမှာ EAO တွေကိုမြောက်ပိုင်းအုပ်စုတွေကိုအတိုက်ခံတွေကိုပို့ပြီးဖိအားပေးရတယ်လောက်လာတာကျွန်တော်တို့တွေ့ရတယ်အဲ့ဒီထက်မှာဖြတ်၅ပြတ်ဆိုပြီးတော့လောက်တာကျွန်တော်တို့တွေ့ရတယ်ပြီးတော့အဲ့ထက်မှာကွန်ပစ္စည်းတွေကအစစေဝါတွေကအစပိတ်ဆို့တာတွေကျွန်တော်တို့စပြီးတွေ့ရတာဖြစ်တယ်အဓိကကတော့ဝရယ်ကိုးကန့်ရယ် KIA ကချင်ရယ် TNL ရယ်အဲ့ဒီအုပ်စုတွေကအဓိကတရုတ်ရဲ့ဖိအားကိုအဓိကခံရတဲ့သူတွေလို့ကျွန်တော်တို့ပြောလို့ရပါတယ်နောက်တစ်ခုကကျွန်တော်တို့ဩဂုတ်လ29ရက်နေ့ကတရုတ် Special Envoy ပေါ့နော်တင်ရှိကျင်တဲ့ဒီဝါခေါင်းဆောင်တွေရဲ့တွေ့ဆုံမှုမှတ်တမ်းကိုအသေးချာပြန်ပြီးဖတ်ကြည့်မယ်ဆိုရင်အဲ့လိုဖိအားတွေပေးတော့မယ်အကြီးကျယ်ပိတ်ဆို့မှုတွေလုပ်မယ်ဆိုတာလဲ one in the bomb မျိုးသူတို့ကြိုပြီးတော့ပြောထားပြီးသားဖြစ်ပါတယ်ဆိုတော့အဲ့နောက်ပိုင်းမှာပဲကျွန်တော်ထပ်ပြီးတွေ့ရတာကတော့ဒီ NUG PDF ပြီးတော့အနောက်နိုင်ငံအစိုးရတွေနဲ့ဆက်သွယ်မှုတွေရပ်တန့်မှုဆိုတဲ့ဖိအားပေးမှုတွေအစားတရုတ်ကလောက်လာတာကိုကျွန်တော်တွေ့ရဖြစ်ပါတယ်ဒီလိုမျိုးတွေလည်းအရင်တော့ရှိခဲ့ပူပါတယ်ဒီအနောက်တကားစိတ်ဝင်မှုတွေကိုတရုတ်ကစိုးရင်ထိတ်လန့်တာတွေပေါ့နော်ဆိုတော့နောက်တစ်ခုကတော့ဘာကြောင့်လဲဆိုတော့မြန်မာပြည်အရေးကိုကြည့်တဲ့အခါမှာတရုတ်အစိုးရအနေနဲ့အရင်တော့စစ်ရေးတိုက်ပွဲတွေကအထွေးကိုအဟောင်းနေနဲ့ပဲချင်းကပ်နေတဲ့ပုံစံလို့ကျွန်တော်တို့ပြောလို့ရပါတယ်ဒါတွေကဒီနေ့ဒီဘက်ခေတ်မှာတော့ဒီနေ့ဒီဘက်ခေတ်မှာဘယ်လောက်ဒီ pressure တွေအလုပ်ဖြစ်မလဲဆိုတာကျွန်တော်တို့ထပ်ပြီးတော့တွေးရမယ်စောင့်ကြည့်ရမှာလည်းဖြစ်တယ်လို့ကျွန်တော်ထင်တယ်နောက်ဆုံးတစ်ခုကတော့1027 part 2အပိုင်း2ကိုတရုတ်ကလုံးဝလက်မခံဘူးလာရှိုးကိုတိတ်နေကိစ္စတရုတ်ကလုံးဝလက်မခံဘူးလာရှိုးကိုပြန်ပေးဖို့ကိုလည်းတရုတ်က PR ပေးတာမျိုးကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါတွေကိုကြည့်မယ်ဆိုရင်တော့တရုတ်က PR ပို့ပြီးတော့ကြီးလာတယ်ဝန်ကြီးခေးစဉ်အပြီးမှာတရုတ်ကနေပြီးမြန်မာပြည်ပေါ်မှာထားတဲ့သဘောထားတွေကစစ်ကောင်စီဘက်ကိုပို့ပြီးတော့အတိအကျရက်တည်တယ်ဆိုတာကျွန်တော်တို့ပြတာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်အခုလက်တလောဖြစ်နေတဲ့ဟာကိုပြောမယ်ဆိုရင်လာဒီ MND ကိုကန့်အဖွဲ့ခေါင်းဆောင်ဖုန်ဒါရှင်တရုတ်နိုင်ငံကိုရောက်နေတဲ့တစ်ချိန်တည်းမှာပဲတရုတ်နဲ့ဆွေးနွေးနေတဲ့တစ်ချိန်တည်းမှာပဲပေါ့လေဒီလာရှိုတီဘောကြောက်မဲကိုစစ်ကောင်စီကဆက်တိုက်ဘုံအကြီးကျယ်ကျဲနေတာကိုကျွန်တော်တွေ့ရတယ်ဒါမနေ့ကအထိကျဲနေတာပေါ့လေတစ်ဖက်မှာလည်းလာဒီဝထိန်းချုပ်ဒေတာထဲမှာရှိတဲ့နမ်တစ်ကဒီစခန်းကိုလည်းနေဆက်ကုံသွေးစခန်းကိုလည်းပိတ်ပလိုက်တာကျွန်တော်တွေ့ရတယ်တခြားနေရာ၄ခုမှာလည်းဒီကုံသွေးတွေဟလာဝင်ရောက်ခွင့်တွေကိုအကန့်အသတ်ကြီးကျယ်လုပ်ပလိုက်တာတွေ့ရတယ်ပေါ့ဆိုတော့ဒါတစ်ချိန်တည်းမှာပဲဖိအားပေးလိုက်တာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒါအချိန်ကိုက်လှုပ်ဆောင်နေတာလို့ကိုပြောလို့ရတယ်ပေါ့လေနိုင်ငံခြားဝန်ကြီးရဲ့ခီးစဉ်နောက်ပိုင်းမှာဖြစ်လာတဲ့ဖြစ်စဉ်တွေပေါ့ဘုံကျဲတာနေစဉ်ပို့ပြီးတိုးလာတယ်ပြီးတော့တရုတ်ပြည်ကနေဝယ်ထားတဲ့ drone တွေနဲ့တိုက်ခိုက်မှုတွေပို့ပြီးတော့များလာတာကျွန်တော်တွေ့ရတယ်ဒါလည်းတောင်ပိုင်းမှာမြောက်ပိုင်းမှာဖြစ်တာတွေ့ရတယ်တောင်ပိုင်းမှာပို့ပြီးတော့များလာမှာဆို30ချက်တချို့လည်းထွက်လာတာမျိုးကျွန်တော်တွေ့ရတောင်ပိုင်းဆိုတာကျွန်တော်ပြောချင်တာကတော့ဒီကရင်နဲ့ကယားပြည်နယ်တွေကိုပြောတာပေါ့နော်နောက်တစ်ခုကထူးခြားတာတစ်ခုကတော့ဘုဒ္ဓလင်မှာရှိတဲ့လူတပ်ပွဲပေါ့အဲ့ဒါကိုတတ်သွားတာကလည်းမြန်မာစစ်တပ်ကဖြစ်တယ်ဒါပေမဲ့တပ်ဖြတ်တဲ့ပုံစံကိုကြည့်မယ်ဆိုရင် revenge killing လို့ကျွန်တော်တို့ပြောလို့ရတယ်အဲ့ဒါကတော့လက်စားချေတပ်ဖြတ်မှုပုံစံပြောတော့ဆန်တယ်လို့လူမဆန်တဲ့တပ်ဖြတ်မှုတစ်ခုပေါ့ဒါမျိုးတပ်ဖြတ်တာလည်းမြန်မာစစ်တပ်ဖြစ်နေတာကိုကျွန်တော်တို့တွေ့ရတယ်ဒီမတိုင်ခင်တော့စစ်တပ်ရဲ့စစ်ကြောင်းမြေပြင်ဆင်းလာတဲ့စစ်ကြောင်းတစ်ကြောင်းလုံးကိုဒီအဲ့ဒီ data မှာပဲတော်လိုင်းတက်တွေကတိုက်ခိုက်ပြီးတော့စစ်ကြောင်းတစ်ကြောင်းလုံးပြတ်သွားတဲ့အထိတိုက်ခိုက်လိုက်တာဖြစ်တယ်ဒီတိုက်ခိုက်မှုပြီးမှဒီဟာကိုလုတ်လာတာဖြစ်တယ်ပေါ့လေဟုတ်ကျွန်တော်ပြောချင်အဲ့ဒါ revenge style killing ဆိုတာလက်စားပြန်ချေတာပေါ့လက်စားပြန်ချေတဲ့ခါမှာလူမဆန်တဲ့ဟလာလက်စားချေမှုမျိုးဒါမျိုးကိုလက်နက်ကင်
တက်တစ်ခုကလက်နက်ကန်အုပ်စုတစုကလှုပ်လို့ရတယ်ဒါပေမဲ့တက်မတော်တစ်ခုစစ်တပ်တစ်ခုကစီကံကြဖွဲ့စည်းထားတယ်ဆိုရယ်စစ်တပ်တစ်ခုကလှုပ်ခွင့်မရှိပါဘူးဒါကြောင့်လည်းဒါမြန်မာစစ်ကောင်စီကိုအကြမ်းဖက်တက်ဟလာစစ်ရာဇဝမှုတွေကျူးလွန်နေတဲ့တက်လို့နိုင်ငံတကာအောင်ပြည်တွင်းအောင်ပြည်ပအောင်စစ်ဆွဲနေတာဖြစ်တယ်ဒါဆွဆွဲနေတာအတွက်ကိုထပ်ပြီးအချက်လက်ပေးတဲ့အဖြစ်အပျက်တစ်ခုဝန်နေစရာကောင်းတဲ့အဖြစ်အပျက်တစ်ခုလို့ကျွန်တော်တို့ပြောလို့ရပါဒါတွေကလည်းဒီတရုတ်ကတော်လိုင်းတက်တွေကိုဖိအားတွေပေးပြီးနောက်ပိုင်းမှာပို့ပြီးတော့ရက်စက်မှုတွေပို့ပြီးတော့ပြောပါလာတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဖြစ်လာတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဒီတစ်ချိန်ထဲမှာစိတ်ဝင်စားစရာကောင်းတဲ့သတင်းလေးတွေထွက်လာတာရှိတယ်တော်တော်လေးစိတ်ဝင်စားစရာကောင်းတဲ့အချိန်ကဲအဖြစ်အပျက်လေးပါအဲ့ဒါကတော့ဟာဒီမန္တလေးမှာရှိတဲ့တရုတ်ကောင်စစ်ဝင်ရုံတိုက်ခိုက်ခံရတယ်နောက်တစ်ခုကကြတော့ဟာဒီဖြတ်သိမ်းခံထားတဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကိုဒီမှတ်ပုံပြန်တင်မယ်ဆိုခွင့်ပြုဖို့ဆိုတဲ့သဘောထားကြထားတယ်ဆိုပြီးတော့ဒီသတင်းထွက်လာတာရှိတယ်ဒါကတော့စစ်တပ်စီကထွက်လာတဲ့သတင်းလို့ကျွန်တော်ပြောလို့ရတယ်ပေါ့လေဆိုတော့ဒါတွေကဒီတရုတ်နိုင်ငံနဲ့ကိုလာဒီအာနာသိန်းခေါင်းဆောင်ခီးစဉ်မတိုင်ခင်အချိန်လေးပေါ့အချိန်ကိုက်ထွက်လာတာဒါချို့ကတော့Toyotaမဟုတ်ဘူးလို့တော့မှပဲသုံးသပ်မှုတွေရှိနေကြတာပေါ့လေဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ဘယ်လိုသဘောရလဲဆိုတော့ဒီတရုတ်ပြည်ကွန်မင်းခီးစဉ် GMS ကိုတက်မဲ့စစ်ကောင်စီခေါင်းဆောင်ရဲ့ခီးစဉ်မတိုင်ခင်မှာဒီမန္တလေးမှာရှိတဲ့ကောင်စစ်ဝေယုံဘုံခွဲခံရတယ်လက်တယ်ခုထက်မပေါ်သေးတော့တွေ့ရတယ်အရင်တုန်းကလိုမျိုး PDF လက်ချက်ပါညာဆိုပြီးတော့ PDF လက်ချက်ဖြစ်တယ်ဆိုပြီးတော့ဓာတ်ပုံတွေနဲ့တက်တေကထောက်ထားနေတယ်ထွက်လာတာမျိုးလည်းကျွန်တော်တို့မတွေ့ရဘူးအတန်တိတ်နေတာတွေ့ရတယ်ဒါစုံစမ်းဖော်ထုတ်မယ်ဆိုတာပဲကျွန်တော်တို့သိရတယ်ဒါပေမဲ့တရုတ်နိုင်ငံခြားရေးဝန်ကြီးဌာနကိုယ်တိုင်ကဒီကိစ္စကိုအကြီးအကျယ်ကန့်ကွက်ရှုံချကြောင်းပြောတာကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒီဟာလက်တယ်မပေါ်ဘဲနဲ့အခုချိန်မှာအခုဒီမီဒီယာတွေကနေ social media တွေကနေပြီးတော့ Irrawaddy ကိုယ်တိုင်ကရေးတာကတော့နံပါတ်1ကတော့ Pew Sorty လားဆိုတဲ့သုံးသက်ချက်တစ်ခုရှိတယ်နံပါတ်2ကတော့ PDF ဆိုရင် PDF ထက်ဘယ်အုပ်စုတွေပါလဲပေါ့နံပါတ်ရှိမယ်နံပါတ်3ချက်ကတော့ကျွန်တော်တို့ဒီတရုတ်ဘက်ကရောမြန်မာဘက်ကရော analysis လုပ်ကြည့်တဲ့အခါကျတော့ပြန်တွေ့တာပါလဲဆိုတော့ March 14 ရက်နေ့က2021 March 14 ရက်နေ့ကအာနာသိမ်းပြီးတော့တလမပြည့်တဲ့ပြည့်မှာပဲလှိုင်းသာမှာရှိတဲ့တရုတ်တွေပိုင်တဲ့စက်ရုံတွေကိုမီးရှို့မှုတွေအာဆန် attack လို့ခေါ်လို့ရပါတယ်အသေးချာမီးရှို့ဖျက်ဆီးတာတွေကျွန်တော်ဖြစ်ခဲ့တာတွေ့ရပါတယ်ဒေါ်လာတန်းရာနဲ့ချီပြီးဆုံးရှုံးမှုတွေရှိခဲ့ပါတယ်အဲ့ဒီအုပ်စုကလူတချို့တော့အဲ့တုန်းကစစ်ကောင်စီကဖမ်းဆီးခဲ့ပြီးဖြစ်တယ်အဲ့ဒီအုပ်စုတွေကအသေးချာ very well organized လို့ခေါ်လို့ရအသေးချာစီမံဖွဲ့စည်းထားတဲ့သေချာဖွဲ့စည်းထားတဲ့အဖွဲ့အစည်းတွေပေါ့ဆိုတော့အဲ့ဒီအဖွဲ့အစည်းတွေကစစ်ကောင်စီနဲ့လည်းအဆက်အသွယ်ရှိတဲ့သူတွေလို့ဟလာမြေပြင်သတင်းတွေကထောက်ပြတာတွေရှိတယ်အဲ့ဒီအုပ်စုတွေလားဆိုတာမျိုးလဲတွက်ဆကြတာကျွန်တော်တို့တွေ့ကြရတာဒါပေမဲ့အခုအချိန်ထိလက်တရတရားခံကိုကျွန်တော်တို့မတွေ့ရသေးဘူးခုနကပြောခဲ့သလိုပဲဒီဖြစ်စဉ်တွေကတရုတ်ခီးစဉ်မတိုင်ခင်မှာဖြစ်နေတာဒီထဲမှာပဲဒိတ်ချိန်မှာပဲဟလာကျွန်တော်တို့သတင်းတချို့ရဆိုရင်ကိုကျော်ခမေးခဲ့သလိုပဲ NLD ပါတီကိုပြန်ပြီးတော့မှတ်ပုံတင်ခွင့်ပေးမလားပေးနိုင်တယ်ဆိုတဲ့သတင်းထွက်လာတာဖြစ်ပါတယ်ဒါတွေကတော့ကျွန်တော်မြင်တာကတော့တရုတ်ကပေးထားတဲ့အိမ်စာကိုဟိုရောက်ရင်အမေးခံမဲ့မိကွန်းတွေအတွက်တရုတ်အစိုးရနဲ့တွေ့ရင်အမေးခံမဲ့မိကွန်းတွေအတွက်ကြိုပြင်နေတဲ့စံမိုးပဲမဝင်ခင်မှာကြိုပြင်တဲ့အချက်တွေလို့ပဲကျွန်တော်တော့ထင်ပါတယ်။ဘာကြောင့်လဲဆိုတော့အိမ်စာထဲမှာနံပါတ်1ရွေးကောက်ပဲပါတယ်ပြီးတော့ census လို့ခေါ်တဲ့သကောင်စင်းကောက်တာပါတယ်ရွေးကောက်ပဲအောင်မြင်မဲ့ကိစ္စတွေပါတယ်နောက်တိုင်းပြည်တည်ငြိမ်ရေးဆိုတဲ့ကိစ္စတွေပါတယ်အဲ့မိကွန်းတွေကဟိုဘက်ကပြင်ထားတဲ့မိကွန်းတွေပါအဲ့ဒါတွေကို accountable ဖြစ်ဖြစ်နဲ့ဖြေရမှာအဲ့မိကွန်းတွေကိုဖြေရမဲ့သူကတော့အခုခီးသွားဖို့ပြင်ထားတဲ့ဗိုလ်ချုပ်ကြီးမင်းအောင်လိုက်လို့ပြောလို့ရပါတယ်တရုတ်ကဟာမြန်မာနိုင်ငံထဲမှာလူပေါင်း9900လောက်ကိုတက်ဖြတ်ထားတဲ့အာဏာသိမ်းခေါင်းဆောင်သူ့နိုင်ငံနဲ့ကိုမြေကိုနင်းဝင်ပြုတ်လိုက်တယ်ပေါ့ပြုတ်လိုက်တော့မယ်ပေါ့လေဆိုတော့ဒီပေါ်မှာသူတို့ကတရုတ်ကဘာကြောင့်ဖိတ်လဲဘယ်လိုမျောလင်းချက်တွေရှိလို့များဖိတ်လဲပေါ့ဒါကတော့မိကုန်းတွေထွက်နေတာရှိပါတယ်ဒါနဲ့ပတ်သက်ပြီးဘယ်လိုသဘောရလဲတရုတ်နိုင်ငံဆိုတာဒီမိုကရေစီနိုင်ငံမဟုတ်ပါဘူးဆိုတော့ဒီလိုလူသက်ထားတဲ့ဒီလိုလူတွေသက်ထားတဲ့စစ်ရာဇဝတ်ကောင်ဘာလို့ဖိတ်လဲဆိုရင်တရုတ်နိုင်ငံကအဲ့လိုအလားတူသူတွေကိုလည်းတရုတ်နိုင်ငံကြိုးဆိုပြီးတကောင်းဖွင့်ထားလည်းရှိပါတယ်ကျွန်တော်တာရကတွေရှိပါတယ်မြန်မာနိုင်ငံကစစ်ရာဇဝတ်ကောင်စစ်ရာဇဝတ်မှုတွေကျူးလွန်ထားတဲ့သူဖိတ်တယ်ဆိုတာလည်းဒါအထူးဆန်းတော့မဟုတ်ပါဘူးတရုတ်အစိုးရဒီလိုပဲလုပ်လို့ရှိပါတယ်နံပါတ်1ကတော့ကျွန်တော်မြင်တာကတော့ဝန်ကြီးနိုင်ငံခြားဝန်ကြီးရဲ့ခီးစဉ်မှာပြောသွားတဲ့အချက်တွေရှိတယ်အာဆီယံခေါင်းဆောင်တွေလည်းပြောခဲ့တာရှိပါတယ်အာဆီယံခေါင်းဆောင်တွေဆိုတဲ့အခါမှာတော့ခုနမဲခေါင်ဒေတာအာဆီယံအဖွဲ့ဝင်နိုင်ငံတချို့ပြောခဲ့တာရှိအဲ့ဒီအဖွဲ့ဝင်နိုင်ငံတွေကလည်း
မြန်မာပြည်လိုမဟုတ်တော့လည်းပဲအာဏာရှင်ဆန်ဆန်အုပ်ချုပ်တဲ့နိုင်ငံတွေပဲဖြစ်ပါတယ်အဲ့နိုင်ငံတွေပြောခဲ့တာနံပါတ်1ကတော့မြန်မာပြည်မှာပြည်တွင်းစစ်မဖြစ်ပွားရေးပြောခဲ့တယ်ပြီးတော့မြန်မာနိုင်ငံဟာအာဆီယံလမ်းကြောင်းတွေကပျောက်သွားဖို့ဆိုတာပြောခဲ့တယ်နံပါတ်3ချက်ကတော့ပြင်ပအင်အားစုတွေကထင်သလိုဝင်ရောက်ဆွတ်ဖက်ခြင်းမလုပ်ဖို့ဆိုတဲ့ကိစ္စဖြစ်ပါတယ်အဲ့ဒါတရုတ်ရဲ့အရေးကြီးဆုံးအချက်တစ်ချက်ပေါ့နော်ဒါကြောင့်လည်းကျွန်တော်ထင်တယ်တရုတ်ကနေပြီးတော့ဒီမြန်မာပြည်တည်ငြိမ်ရေးဆိုပြီးတော့မြန်မာနိုင်ငံမှာရှိတဲ့စစ်တပ်တစ်ခုစစ်တပ်ကအင်အားအကြီးဆုံးဖြစ်တယ်ဆိုတဲ့အမြင်နဲ့စစ်တပ်ကိုပြန်ချင်းကပ်ပြီးစစ်ကောင်စီကိုပြန်ပြီးထောက်ခံတာတွေလုပ်လာတာကျွန်တော်တွေ့ရတာပေါ့နော်ဆိုတော့ဒီမှာဆိုကျွန်တော်တို့ editorial cartoonist ကနေဆွဲထားတဲ့ cartoon ကိုကျွန်တော်တို့ကြည့်တွေ့ရမယ်ဆိုတော့တေနေပြီဖြစ်တဲ့ဒီခေါင်းတလားတဲ့ဒီရုပ်အလောင်းဒီတရုတ်တရေကားတဲ့လိုမျိုးပေါ့လေအသက်ပြန်ရှင်အောင်လုပ်ပေးတဲ့ဝိညာဉ်ပြန်ခေါ်ပေးတဲ့ဟာမျိုးပေါ့ဆိုတော့တော်တော်လေးကိုဒီသူ့ရဲ့ကာတွန်းရဲ့ပုံအတိုင်းကြည့်မယ်ဆိုလို့ရှိရင်ခေါ်ပေးနေတဲ့လူကတော့ရှီကျင်းပြင်လို့မြင်လို့ရတယ်ပေါ့လေဒီဘက်ကခေါင်းတလားတဲ့ပုံကတော့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်လိုပဲကျွန်တော်မြင်တိုင်းကနေမြင်လို့ဘာကြောင့်ဘေးအခေါင်းရဲ့ဘေးရဲ့တစိမ့်ကလည်းတက်မလို့တစိမ့်တွေ့ရတယ်ဆိုတော့ဒီလိုပဲတန်းမြင်လို့ရတယ်ပေါ့နော်ဒါတရုတ်ကနေပြီးတော့တရုတ်ပြည်ကနေပြီးတော့မြန်မာပြည်သူပြည်သားတွေကိုပေးတဲ့လက်ဆောင်လာပေါ့ဒါဆိုတော့မြန်မာပြည်သူပြည်သားတွေကတရုတ်ပေါ်မှာထားမဲ့သဘောထားနောက်လာမဲ့ဆယ်စုနှစ်ရာစုနှစ်တွေမှာဘယ်လိုရှိမယ်ဆိုတော့ကျွန်တော်တို့ခန့်မှန်းလို့ရပါတယ်เนาะဆိုတော့ခုနပြန်ဆက်မယ်ဆိုရင်တော့တရုတ်ကတော့ရွေးကောက်ပွဲကိုတွန်းနေဆိုရင်တော့တရုတ်က2025မှာရွေးကောက်ပွဲတကယ်ဖြစ်ခဲ့မယ်ဆိုရင်တော့မှမြန်မာပြည်မှာတရုတ်ကနေပြီးတော့သူတင်တဲ့ရုပ်သေးအစိုးရတစ်ခုဖြစ်လာဖို့မျှော်မှန်းနေတယ်လို့ကျွန်တော်တို့ပြောလို့ရအောင်ပြောချင်တာကတော့ China install လုပ်တဲ့ puppet government ပေါ့တရုတ်ကနေပြီးတော့တင်တဲ့ရုပ်သေးအစိုးရတစ်ခုပေါ်ဖို့တရုတ်ကစ조사နေတယ်လို့ကျွန်တော်တို့တွက်ဆလို့ရတာပါအဲ့လိုမျိုးလုပ်နေတယ်လို့လည်းတချို့အိန္ဒိယနိုင်ငံတွေကတွက်ဆနေတာရှိပါတယ်ဆိုပထမဆုံးမိကုန်းကိုပြန်ကောက်မယ်ဆိုလို့ရှိရင်ပေါ့လေဒီတရုတ်ကဒီနေဆက်မှာရှိတဲ့တိုင်းဒေသလက်နက်ကိုင်မဟာမိတ်တပ်ဖွဲ့တွေကိုဒီအပြင်းထန်ဖိအားပေးနေတယ်ဆိုဒီလိုဖိအားပေးတဲ့အပေါ်မှာတိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေကရောလိုက်နာမလားပေါ့ဘယ်လိုမြင်လဲဒီပုံမှာဒီမိကုန်းဖြေမယ်ဆိုရင်တော့တရုတ်နဲ့မြောက်ကိုရီးယားရဲ့ဆက်ဆံရေးပြန်ကြည့်ပေါ့မြောက်ကိုရီးယားတရုတ်ကိုဘယ်လိုသဘောထားရှိလဲဆိုတာပြန်သိလာကြည့်မယ်ဆိုမြောက်ကိုရီးယားတရုတ်ကိုအချမ်းမုန်းတာကျွန်တော်တို့တွေ့ရတယ်ဟုတ်တယ်မလားဒါပေမဲ့အဲ့လိုပဲဒီတရုတ်နယ်စပ်မှာလှုပ်ရှားနေတဲ့လက်နက်ကိုင်အဖွဲ့တွေဟာတရုတ်နဲ့မာမေးသွင်ဆက်ဆံရေးတွေရှိခဲ့တော့လည်းပဲဒီလိုမျိုးတွေ pressure ပေးတာတွေအတင်းဖိအားပေးတာတွေလှုပ်လာခဲ့ပြီဆိုရင်တော့ဥပမာအဖြစ်ကချင်နဲ့တရုတ်ကဆက်ဆံရေးဝါနဲ့တရုတ်ကဆက်ဆံရေးသူသဖြင့် MNDAA နဲ့တရုတ်ကဆက်ဆံရေးဟလားနောက်ပြီးတော့နောက်မေကွန်းတစ်ခုက TNL လေးရောတရုတ်ရဲ့ဖိအားကိုတကယ်ကိုလက်ခံပါလားလက်ခံရဲ့လားအဲ့တော့ဒီဘက်နယ်တွေမှာပဲလှုပ်ရှားနေတဲ့အင်အားကောင်းတဲ့ PDF တွေရောတရုတ်ရဲ့ pressure ဘယ်လိုခံစားနေရပြီလက်တွေ့နဖူးတွေဒူတွေဘာတွေကြုံနေရပြီလဲပေါ့ဆိုတော့ကျွန်တော်ကဒါကိုပြန်ပြီးအဆုံးသတ်မယ်ဆိုရင်တော့တရုတ်နဲ့သူတို့နဲ့ရှိခဲ့တဲ့ရေရှည်ရေလိုဆက်ဆံရေးတွေစပြီးပျက်စီးယုတ်ရင်းလာပြီလို့ပြောလို့ရတယ်တရုတ်ရဲ့အနေအထားကိုလည်းမေးခွန်းထုတ်စရာတွေအများကြီးရှိနေပြီအဲ EAO အဖွဲ့တွေထဲမှာမေးခွန်းထုတ်စရာတွေအများကြီးရှိနေပြီသူတို့ရဲ့အန်ကျိတ်နေတဲ့လေသံတွေကိုလည်းအန်ကျိတ်နေတဲ့အတန်တွေဟာလားကိုလည်းကျွန်တော်တို့စပွင့်လင်းလာတယ်ကျွန်တော်တို့တွေ့ရတာပေါ့နော်ဟုတ်ပြီးခဲ့တဲ့ရက်ပိုင်းကဆိုလို့ရှိရင် KIA ဆိုလို့ရှိရင်လည်း PRP နေတဲ့ကြားတွေကမတိုက်ဖို့ PRP နေတဲ့ကြားတွေကနေပြီးတော့ပန်ဝါကိုတင်လိုက်တာတွေ့ရတယ် TNL ဆိုလို့ရှိရင်လည်းဒီတိုင်း PRP ထားတဲ့ကြားတွေကနေတီဘောကိုတင်လိုက်တယ်ဆိုတော့ဒါကိုကြည့်ချင်းအဖြစ်တော့လာတရုတ်ရဲ့ PRP မှုကိုလက်မခံဘူးဆိုတာကိုကျွန်တော်ကောက်ချက်ဆွဲလို့တော့ရမယ်ထင်တယ်တရုတ်က PRP တာတော့မြောက်ပိုင်းအုပ်စုတွေမှာမြောက်ပိုင်းအုပ်စုတွေကနေပြီးတော့လက်မခံဘူးဆိုတာကျွန်တော်တွေ့ရတယ်နောက်တစ်ခုကတော့တရုတ်နဲ့မြောက်ပိုင်းအုပ်စုတွေရဲ့ဆက်ဆံရေးဟာပို့ပြီးတော့ယုံရင်းပျက်စီးလာဖို့များတယ်လို့ကျွန်တော်တို့ခံမှန်းလို့ရတယ်ဒီအချိန်မှာစစ်ရေးရောနိုင်ငံရေးရောအသာစီးရနေတဲ့မြောက်ပိုင်းအုပ်စုကလည်းရရှိနေတဲ့အခွင့်အရေးကိုလောလောနဲ့လက်လွတ်မယ်လို့ကျွန်တော်မထင်ပါဘူးဟုတ်ကဲ့ကောင်းတယ်ကျေးဇူးတင်ပါတယ်ကိုကျော်ပါโอเคလား